ta mo shi de chain wi de shin tan lo sha yong kan ja me ma kong zin ne ma kong zin ne chain wi ya sa tho ma ya bu kwe ta mo shi de chain wi de shin tan lo sha yong kan twa me ma kong zin ne ma kong zin ne yu bo wa chain wi tu rong no ma de chain so da lu bo wa khi de maကောင်းဆုံးသောဆရာသမားချိန်တန်ရင်အားလုံးသိတတ်အောင်သင်ကြားပြတာပေးတာတကယ်ဆိုရည်တပွဲစာပေးမွေးဖွားခြင်းနဲ့တည်ဆုံးခြင်းကြမှာလူသက်ကခဏတာတမောရှိတဲ့ချိန်ရဲရှင်တန်လုံးရှာယုံကကြမယ်မကုန်စီနဲ့မလွန်စီနဲ့အချိန်မရအစားထိုးမရဘူး